မြန်မာအာဏာသိမ်းမှုရဲ့နှစ်နှစ်တာအခြေစီရာဒုတိယပိုင်း2022 2023ဗီဒီယိုမှာအပြန်လည်ကြိုဆိုပါတယ်။အဲ့ဒီအခြေတွေဟာမြန်မာနိုင်ငံတမားရဲ့အမောက်ချခံရတဲ့စာမျက်နှာတွေဖြစ်ပါတယ်။ပြည်သူလူထုတရက်လုံးဟာအာဏာသိမ်းစစ်အစိုးရကိုဆန့်ကျင်ပြီးဒီမိုကရေစီနဲ့လွတ်လပ်ရေးအတွက်တိုက်ပွဲဝင်ခဲ့ကြတာဖြစ်ပါတယ်။အခုဒီပိုင်းမှာတော့အာဏာသိမ်းပြီးနောက်တစ်နှစ်ဖြစ်တဲ့2022ခုနှစ်အတွင်းအဖြစ်ပျက်တွေကိုကြည့်ကြရအောင်ပါ2022ခုနှစ်ဇန်နဝါရီ9ရက်နေ့မှာတော့စစ်အာဏာသိမ်းအစိုးရဟာကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကိုကော်ဇွန်နီဖြင့်ကြိုဆိုခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံကိုပထမဦးဆုံးရောက်လာတဲ့နိုင်ငံခြားတိုင်းပြည်ရဲ့အကြီးအကဲလည်းဖြစ်ပါတယ်။ဇူလိုင်25ရက်နေ့မှာတော့အာဏာသိမ်းအဖွဲ့ဟာ NLD အမတ်ဦးဖြိုးစရာတော်နဲ့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူဦးကျော်မင်းယူကိုဂျီမီအပါအဝင်အတိုက်ခံ၄ဦးကိုကွယ်မြတ်ခဲ့ပါတယ်။ဒါဟာနှစ်30အတွင်းမှာပထမဦးဆုံးတေတံကွဲမြတ်မှုဖြစ်ပြီးဒါဇင်နဲ့ကြည့်တဲ့တေတံအမိတ်ချခံထားရသူတွေမြန်မာနိုင်ငံကျူးလိုက်တွေမှာကြန့်ရှိနေသေးပါတယ်။အော်ဂိုလာ3ရက်နေ့မှာတော့ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂေးလက်ဘရော့ဟာမြန်မာနိုင်ငံသို့ရောက်ရှိလာပြီးရုရှားနဲ့စစ်အာဏာသိမ်းအဖွဲ့အကြားနယ်ဆိုင်စွာအမြင့်တွေ့လာတဲ့လက္ခဏာဖြစ်ကြောင်းအရေးအမှုပြောကြားခဲ့ပါတယ်။စက်တင်ဘာ9ရက်နေ့မှာတော့စစ်အာဏာသိမ်းကောင်ဆောင်မင်းအွန်လိုင်းဟာရုရှားသမ္မတပူတင်နဲ့ဘလာဒီဗိုစတော့မြို့အရှိချမ်းမှာပြုလုပ်တဲ့စီးပွားရေးပရိုဂရမ်မှာတွဲဆုပ်ခွင့်ရရှိသွားခဲ့ပါတယ်။စက်တင်ဘာ16ရက်နေ့မှာတော့မြန်မာတမိုင်းမှာအယုတ်ဆိုးတဲ့တမိုင်းဝင်ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။ဒကိုင်းတိုင်းလက်ရဲကုန်းရှိစာတေကြောင်တောင်ကိုဘုံကျဲတိုက်ခိုက်မှုကြောင့်ခလေးငယ်ဆက်တဲ့ဦးထက်မင်းနဲ့တိုက်ဆုပ်ပြီးဒါဇင်နဲ့ချီတန်ရရရှိခဲ့ပါတယ်။ထို့ချိန်မှာပဲမလေးရှားနိုင်ငံခြားရေးဝန်ကြီးဆိုက်ဖူတဲ့အဗ်ဒူလာမအာဆီယံအနေဖြင့်ဘုံရက်တီချက်5ရက်သည့်ဆက်လက်၍အကျုံးဝင်နေသလောဆိုသည့်ကိုစဉ်းစားရမည့်အချိန်ရောက်လာပြီးအစာထိုးရလိုပြီးဟုထုတ်ဖော်ပြောဆိုလာခဲ့ပါတယ်။နိုဝင်ဘာ18ရက်နေ့မှာတော့စစ်အာဏာသိမ်းအုပ်စုဟာအကျဉ်းသား5854ဦးကိုလွန်ငိတ်ချမ်းတာခွင့်ပေးခဲ့ပါတယ်။ထို့ထက်မှာတော့ဩစတြေးလျစီးပွားရေးပညာရှင်ရှောက်တာနဲ့ဂျပန်ဗီဒီယိုမှတ်တမ်းရုပ်ရှင်ရိုက်ကူးသူတိုရိုကူဘိုတာဗီတိရှားတန်မတ်ဟောင်းစီးပွားရေးလုပ်ငန်းအကြံပေးမစ္စစ်ဘီကီဘိုမေအမေရိကန်နိုင်ငံသားဦးကျော်ထေးဦးသတိတို့လည်းပါဝင်လာခဲ့ပါတယ်။ထိုဖြစ်ရပ်အပေါ်အခြေအနေများအဆိုးဝါးဆုံးစီဦးတည်နေတဲ့မယုံကြည်နိုင်လောက်အောင်အမောင်တူကြီးလွှမ်းမိုးနေချိန်မှာပေါ်ထွက်လာတဲ့အလင်းတန်းဟုအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်မှမှတ်ချက်ပေးခဲ့ပါတယ်။ဒီဇင်ဘာ22ရက်နေ့မှာတော့မြန်မာနိုင်ငံအတွက်ကုလသမဂ္ဂလှုပ်ရှားရေးကောင်စီကဆုံးဖြတ်ချက်အမှတ် 2669 ကိုထုတ်ပြန်ခဲ့ပြီးဒေါ်အောင်ဆန်းစုကြည်အပါအဝင်နိုင်ငံ၏အကျဉ်းသားများအားလုံးလွတ်ပေးရန်နဲ့အကြမ်းဖက်မှုများအဆုတ်တက်ရတောင်းဆိုခဲ့ပါတယ်။ထို့ထုတ်ပြန်ချက်ကိုအဖွဲ့ဝင်15ဦးအနက်စစ်အာဏာသိမ်းမှုကိုထောက်ခံခဲ့တဲ့တရုတ်နဲ့ရုရှားမှကြားနေခဲ့ပြီးအိန္ဒိယမှလည်းအလားတူကြားနေခဲ့ပါတယ်။မြန်မာနိုင်ငံဟာ1948မှာကုလသမဂ္ဂအဖွဲ့ဝင်အဖြစ်လက်ခံကြောင်းထုတ်ဖြတ်ချက်ချခဲ့တာဖြစ်ပါတယ်။ဒီဇင်ဘာ30ရက်နေ့မှာတော့မာရသွန်ဆွဲချက်တင်မှုများအနေဖြင့်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အားအကျင့်ပြတ်ချဆမှုဖြင့်ထောင်ဒဏ်9နှစ်ချမှတ်ခဲ့တာကြောင့်စုစုပေါင်းထောင်ဒဏ်33နှစ်အဆုံးသတ်သွားခဲ့ပြီဖြစ်ပါတယ်။ဒါဟာမြန်မာနိုင်ငံမှာနှစ်နှစ်ကြာစစ်အာဏာသိမ်းမှုရဲ့ဒုတိယပိုင်း2022ဖြစ်ပြီးတော့နိုင်ငံတွင်းဒီမိုကရေစီနဲ့လွတ်လပ်မှုအတွက်ဆက်လက်တိုက်ပွဲဝင်နေမှုများကိုပြသခဲ့တာဖြစ်ပါတယ်။နိုင်ငံတကာအတိုက်အဝန်ကမြန်မာနိုင်ငံကိုအနီးကပ်စောင့်ကြည့်နေကြပြီးတော့နိုင်ငံအတွင်းတရားမျှတမှုနဲ့ဒီမိုကရေစီရေးတိုက်ပွဲများဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။တစ်ဆက်တည်း2023ခုနှစ်အစပိုင်းဖြစ်ရပ်တွေကိုသုံးသပ်ကြည့်လိုက်ရအောင်ပါ။ဇန်နဝါရီ5ရက်နေ့မှာတော့မြန်မာနိုင်ငံမှာ85ကြိမ်များလွတ်လပ်ရေးနေ့အထိမ်းအမှတ်စုကအကျဉ်းသား8000ကျော်ကိုစစ်ကောက်စီမှလွန်ငိမ့်နဲ့လွတ်ပေးခဲ့ပါတယ်။ထို့ပေမဲ့ထို့လွတ်မြောက်လာသူတွေထဲမှာတော့နိုင်ငံရေးအကျဉ်းသားအနည်းငယ်သာလွတ်မြောက်လာခဲ့တာဖြစ်ပါတယ်။ဇန်နဝါရီ24ရက်နေ့မှာတော့အကြမ်းဖက်စစ်တပ်ရဲ့ညှဉ်းပန်းနှိပ်စက်မှုကနေလွန်မြောက်လာသူတဒါဇင်ကျော်ဟာဂျာမနီမှာစစ်ကောင်းဆောင်များကိုစနစ်တကျတပ်ဖြတ်မှုမတိတ်ကျင့်နှိပ်စက်ဖျောက်ဖျက်ပစ်ခတ်မှုများအတွက်တရားစွဲလိုက်ပါတယ်။လူအခွင့်အရေးအဖွဲ့45 right ကမြန်မာစစ်တပ်ကကျူးလွန်ခဲ့သောအီယာဇဝတ်မှုဒီဗီဒီယိုမှာကျွန်တော်တင်ပြခဲ့တဲ့အပေါ်ခြုံငုံတုံ့တက်ကြည့်မယ်ဆိုရင်2021ခုနှစ်အာဏာသိမ်းပြီးနှစ်နှစ်အကြာမှာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေကိုဖော်ပြထားတာဖြစ်ပါတယ်။အာဏာသိမ်းမှုရလကြောင့်တိုင်းပြည်မတည်ငြိမ်မှုပဋိပက္ခများနဲ့လူခွင့်ရေချိုးဖောက်မှုများနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဒီဟာလောက်ဆိုးဝေရဲ့အာဏာသိမ်းမှုနှစ်နှစ်တာဖြစ်စဉ်ပြမှတ်တမ်းကိုပြန်လည်ကိုးကားဖော်ပြထားတဲ့ဒီဗီဒီယိုဟာမြန်မာပြည်ရဲ့
နာကျင်စရာအတိတ်ကိုပြန်ကြည့်နိုင်ပြီးလူထုအကြက်တဲ့မူလစေးမြင့်နဲ့တိုင်းပြည်မှာဖြစ်ပွားနေတဲ့ပြဿနာများကိုဖြောက်ဖွေဖော်ထုတ်ပေးနိုင်မယ်လို့ယုံကြည်ပါတယ်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်ပွားနေစေဖြစ်ပြီးနိုင်ငံရဲ့ချုပ်ထွေးကြမ်းတမ်းတဲ့တမိုင်းကြောကိုဆန့်စစ်ခြင်းဖြင့်လက်ရှိအခြေအနေကိုပုံမကောင်းမွန်စွာနားလည်နိုင်ရန်ရည်ရွယ်ခဲ့တာဖြစ်ပါတယ်အဲ့ဒီအယုတ်ဆိုးတဲ့တမိုင်းရဲ့တရားမှုဟာနိုင်ငံအတွင်းမှာမတည်ငြိမ်မှုများပဋိပက္ခများနဲ့လူခွင့်ရေချိုးဖောက်မှုများဆက်လက်ဖြစ်ပွားနေပါတယ်အခုတင်ပြတဲ့ဒီဗီဒီယိုဟာစစ်အာဏာသိမ်းပြီးနောက်မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့အာဏာသိမ်းအဖွဲ့ရဲ့လူထုအပေါ်အကြမ်းဖက်မှုအဆိုးဝါးဆုံးလူခွင့်ရေးချိုးဖောက်မှုတွေနဲ့ဝေယောတုတ်ကဖြစ်နေတဲ့2021 2022 2023အာဏာသိမ်းပြီးအခြေအနေကိုကောင်းကောင်းနားလည်နိုင်ဖို့ရုပ်ဆိုးတဲ့တမိုင်းမှတ်တမ်းကြောင်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဤကောက်ချုပ်အနေနဲ့တော့မြန်မာနိုင်ငံဟာအကြီးတန်းတဲ့တမိုင်းကြောင်ရဲ့အကျိုးသက်ရောက်မှုနဲ့ပတ်သက်ပြီးတော့လေ့လာရမယ့်သင်ခန်းစာများဟာတမိုင်းကြောင်ကိုနားလည်ရန်အရေးကြီးကြောင်းနဲ့မတည်ငြိမ်မှုများရဲ့အကျိုးဆက်များနဲ့တမိုင်းဆိုင်ရာပြဿနာများကိုကင်တွယ်ဖြေရှင်းရန်လိုအပ်ကြောင်းဖော်ပြထားတာဖြစ်ပါတယ်။ဒါဟာပုံမကောင်းမွန်တဲ့အနာဂတ်ကိုဖန်တီးနိုင်ရန်အတိတ်ဖြစ်ရပ်များမှသင်ယူခြင်းရဲ့အရေးပါမှုကိုမိမောင်းထုတ်ပြခဲ့တာဖြစ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။မြမာပြီကစစ်တပ်ရဲ့အာဏာလုချင်းခံလိုက်ရတဲ့နေ့